ทุกๆสถานที่เขาดอไลฟ์ลิงก์เนี่ยแต่เราแล้วอ้าวทีนี้เปลี่ยนเนี่ยเคสอะไรแต่ข้ามาเลยคือไลฟ์ปาร์ตี้อะฟาสต์ไซน์ก่อนเนาะสักการะสุดเนี่ยมาเยี่ยมไปเลยคนละจ้าปัจจุบันอุดมทีนี้แต่ข้าจะคุยเปลี่ยนอย่างนี้มาตรียาเลยสุดก็ว่าอินโดเมนกูเว็บโฮสต์เนี่ยใช้ดอมเองสุยใช้เสียเมื่อแต่นั่นอยู่ปกเลยปะเนาะไอ้เมื่อกูจะนอยังน้องอะไรลูกเด็กลูกเด็กข้ามาตะคุบาดรีทามีเลยสูเลยเช่นกูไปเว็บโฮสต์ของเชยเด็กเชยได้เด็กข้ามาโดเมนอะเลยสาบไปผมเลยนี่เป็นโดเมนสาบเลยสาบไปบ้ามาบ้าอู้ถ้าเป็นแม่เว็บโฮสต์เองอะจะนอรู้ยังเว็บพีจีกูพยายามไปเมนี่อะอ่ะเราจะนอรู้ดีเว็บไซต์กูไปลูกพยายามไปลูกลงไปสุราดีการลงมีอะไรอ่ะเราโดเมนอะในเว็บไซต์กูเชยเด็กเนี่ยมาด้านเทคนิคเนี่ยเนี่ยสามารถดีโดเมนชื่อเดียวกันก็ติมาว่าแล้วโดเมนมาจะเราเชนนี้นั่นมีชื่อเดียวปัจจุบันเราซีเป็นเราดูบาร์เราเนี่ยเชนดูชื่อยังเน้นสาวเชนจ์ลงไปแล้วเชนน่ะจะคุ้มชื่อเดียวแต่เกี่ยวกับเราในเว็บไซต์ก็เอเนี่ยเชนน่ะชื่อเดียวอีเรกก็สูงไปแล้วเชนเนี่ยเอลีลงเนี่ยเชนด่าก็เราไอพีบีซิกเนี่ยเชนด่าเนาะดาวิเม่เอเดลงเนี่ยส่วนไอพีบีโฟร์ก็ด่าเราเอาไปมาเชนใหญ่เจ๊ตรงนี้เปลี่ยนไปบ้างไหมအဲ့တော့ချိန်နည်းနှမျိုးမှာကျွန်တော်တို့အကျန်းနဲ့ပြောလိုက်လို့ရှိရင် record ဆိုတဲ့ AI ရောဘာလို့လဲချိန်တာရှိတယ်တကယ်လို့မဟုတ်ဘူးဆို NS နဲ့ချိန်တာရှိတယ်အဲ့တော့ CPAN နဲ့အများစုမှာတော်တော်များများက name စာပါပဲချိန်ခိုင်းပါတယ်အဲ့တော့ကျွန်တော်တို့က name စာပါကို record လုပ်ချင်တယ်လုပ်မယ်တကယ်လို့မဟုတ်ဘူးဆိုလို့ရှိရင် A နဲ့ချိန်ရင်လည်းချိန်မှာပေါ့ကို့အတွက်ပဲဟာပိုကောင်းလဲဆိုတာကိုကျွန်တော်တို့ကြည့်ကြည့်ကြအောင်အဲ့တော့ပထမဦးဆုံးကျွန်တော်တို့ name စာပါပေါ့သူတို့ပြောတဲ့ name စာပါ NS တော့ blog blogexamo.com ns1.examo.com ns2.examo.com ns77.something.com ဘာလို့မျိုးချိန်လိုက်တဲ့အခါမှာနှိမ့်စာပါကိုချိန်မယ်ဆိုရင်နှစ်မျိုးချိန်ရပါတယ်တကယ်လို့နှိမ့်စာပါကိုမချိန်ဘူး a ရဲ့ data type ချိန်မယ် e record ကို data type ချိန်မယ်ဆိုရင် ipv4 address နဲ့ချိန်ရပါတယ်တကယ်လို့မဟုတ်ဘဲနဲ့ c name နဲ့ချိန်တာလည်းရှိတယ်ဒါပေမဲ့ c name ကတော့ကြည့်တော့လုံးရတာတိတ်ပြီးတော့ကျွန်တော်တို့မတွေ့ဘူးပေါ့နော်ဒါတော့အခြားနည်းလမ်းတွေလည်းရှိကောင်းရှိနိုင်ပါတယ်ကျွန်တော်တွေ့ဘူးတဲ့ method နှစ်ခုတည်းမှာအခု a နဲ့ name စာပါချိန်တာပေါ့နော် a ဆိုလို့ရှိရင် ipv4 နဲ့ချိန်ရပါမယ် ns ဆိုလို့ရှိရင်တော့ns1.example.com ns2.example.com ကျွန်တော်တို့ဆိုလဲ n1.loudly.com name စာတွေချိန်ကြတာပဲအဲ့တော့အဲ့လိုချိန်ရင်းကနေပြီးတော့ကျွန်တော်တို့ကအဲ့မှာဘယ်လိုအခုနှစ်မျိုးဖြစ်သွားပြီเนาะအဲ့နှစ်မျိုးမှာကျွန်တော်တို့ကဘယ်လိုချိန်မလဲဆိုတော့ကျွန်တော်တစ်ချက်ကြည့်မယ်အဲ့တော့အဲ့မှာပထမဆုံးစပြီးတော့ချိန်တဲ့နေရာ A နဲ့ချိန်ပါ A နဲ့ချိန်လို့ရှိရင်ဘာပြဿနာတက်လဲဆိုလို့ရှိရင် A ဆိုရင် IPv4 တိဖို့လိုတယ်အဲ့တော့ IPv4 ကိုတိမှရမယ်ဆိုတဲ့အတွက်ကြောင့်ကျွန်တော်တို့ IPv4 ကို hosting ကပေးလားမပေးဘူးလားဆိုတော့ကျွန်တော်တို့တစ်ချက်ကြည့်ရမယ်တကယ်လို့များ hosting က IPv4 ကိုမပေးဘူးဆိုလို့ရှိရင်ကျွန်တော်တို့ကလိုမရအောင်များသောအားဖြင့်ကျွန်တော်တို့တည်တဲ့စီပန်နယ်တွေပါဒီကတော့ပေးတယ်ဒါပေမဲ့တချို့ကမပေးဘူးမပေးဘူးဆိုတော့အဲ့ဒီမပေးတဲ့စီပန်နယ်ဆိုလို့ရှိရင်ကျွန်တော်တို့က NS ပဲချိန်လို့ရအောင်အဲ့ဒါမပြောခင်မှာတစ်ချက်လေးကျွန်တော်တို့ကဘာကြည့်ရမှာလဲဆိုတော့ A record data ချိန်တာနဲ့ name server record ကိုချိန်တာပါกว่าလဲလို့ပြောရင် name server record ဆိုတာကကျွန်တော်တို့အလုံးပြောင်းဆွတ်လိုက်တာပါအလုံးပြောင်းဆွတ်လိုက်တယ်ဆိုတော့ကျွန်တော်တို့အားလုံးလုတ်ပိုင်ဝင်အားလုံးကို name server ရှိတဲ့ server ကိုပေးလိုက်တာပါတကယ်လို့ name server ရှိတဲ့ server ကိုမပေးဘူးဆိုလို့ရှိရင်ဥမာကျွန်တော်တို့ NS ချိန်လိုက်ပြီဗျာဒီလို NS ချိန်လိုက်ပြီ NS ချိန်လိုက်တယ်ဆိုတော့ဒီဘက်ကဟာကိုဒီလိုပြောင်းရတယ်ဒါ NS ချိန်တယ်ဒါ name server ချိန်လိုက်တယ်ဆိုတော့ကျွန်တော်ဒီဘက်ကဘာမှလုပ်လို့မရတော့ဒီ NS ကိုဒီဘက်ကိုပြန်ချိန်လိုက်တဲ့ချိန်မှာဒီဘက်ကဘာမှလုပ်လို့မရတော့တက်တာဖြစ်သွားတယ်ဒါပေမဲ့အဲ့လိုမျိုးပဲね NS ကနေပြီးတော့ကျွန်တော်တို့ကပြောင်းပြီးတော့ A record ချိန်တဲ့ပုံစံသဘောတရားကြတော့ဘာနဲ့တူသွားလဲဆိုလို့ရှိရင် example ဆိုဒီလိုမျိုးပေါ့ကျွန်တော်မှာလုပ်ငန်းသုံးခုရှိမယ်လုပ်ငန်းသုံးခုမှာပါရှိလဲဆိုလို့ရှိရင် domain မှာ email server ရှိမယ်တခြားလုပ်ငန်းလုပ်တဲ့ဟာသုံးခုရှိမယ်အဲ့တော့ကျွန်တော် a record လေး point လုပ်လိုက်တယ်ဆို a ကိုဒီလို point လုပ်ပေးလိုက်တယ်ဒီနှစ်ခုကခြံနေခဲ့တကယ်လို့များဒီမှာကျွန်တော် website ကဒီဘက်မှာတစ်ခုရှိတယ်ဒီဘက်မှာတစ်ခုရှိတယ်ဆိုရင်မတော်တဆကျွန်တော်ကဒီကောင်ပြုတ်ချသွားပြီဆိုလို့ရှိရင်ဒီဘက် service ခြံခဲ့မယ်ဒီဘက်မှာအတူတူပဲဒီဘက်ကို service ပြုတ်ချလိုက်လို့ဆိုလို့ရှိရင်ဒီလို service ခြံခဲ့မယ်အဲ့ဒီဟာ protocol ပုံစံကအဲ့လိုပုံစံသွားတဲ့ကြောင့် A မှာအတားချက်တစ်ခုအနေနဲ့ကတော့ပါရှိလာလဲဆိုလို့ရှိရင် A ရဲ့ record က server နှလုံးသုံးလုံးထားလို့ရတယ်ဥပဒေပဲ change လို့ရတယ်လုပ်ပဲလည်းသိပါညာတော့ဒါနောက်ပိုင်းပေါ့နော်အဲ့လိုမျိုးမဟုတ်ဘဲနဲ့ C name ကို change လို့လိုမျိုး change လိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘာမှလုပ်လို့မရတော့ဥပဒေထုတ်ရောက်သွားတယ်ပေါ့အဲ့တော့ဒီအတွဲရဲ့အခု
And next record will chain like the name of our record with a chain like the solution. Look on after the other names of our different names of our native names of the Harry chain. I don't know to my mama, no room may other look. The surface here, took Java like a common general get chain machine, lazy and I saw it. I did another general rule, yes, I'm worried. Some of the who Java chain, my next record of chain will lazy and I saw it. That we may record a cook chain solution. ဟိုလာပဲကြပါတယ်စကန်ပိုင်းလောက်ကနေပြီးတော့နိုင်အလွန်လုံးသုံးကိစ္စလေးငါးနိုင်လောက်အတွင်းမှာအဲ့ဒါဆိုအဲ့ဒီရက်ကော့ကချိန်လို့ရပါတယ်အဲ့တော့ကိုယ်ကိုယ်တိုင်ဘာလုပ်မလဲဆိုတဲ့ဟာတော့ဟိုရှင်မိုင်းမှာမူတည်ပါတယ်ကျွန်တော်တို့ကတော့များသောအားဖြင့်နိုင်စာပါကိုဒါတိုင်းချိန်လေးချိန်တာမရှိဘူးအေးနဲ့ချိန်ရင်တုံးတယ်ဒါမှမဟုတ်တကယ်လို့စိတ်ထဲမှာကိုတစ်ခုဘာတော့တက်တာပါလဲဆိုလို
long mulu, long any along a lingi along immediately along a go who's in a matakure domes or not, the who you like say like your coffee gallows, amalu of enemies and be valley. Time Maho Matasha Imego, Jimmy, and Dwetome, Jagugani, your domain media by Dwetome solution, no, and Noah, no lelution, as ever people. Get a little NS chain idolation, or get a little NS Amearo, chain or chain Miami. If NS or chain will see a body use I am less or a Jawano, General Lulebu little cook your government. NS go, General Dwaga, chain idolation solution, go back to the Pip Jagorada, I think my go chain had any website, how many Jagorade, immediately. Now, subscribe to the channel. Thank you.